ဝေအားထားခြင်းတို့သည်ယံတိရောက်ကြပါဘေကုန်၏။သန္တရီ၄ပါးကုန်သောရိယသစ္စာနိဒုက္ခသမုဒိယမေဃာနိရောဓသစ္စာတိဒုက္ခသစ္စာ၄ပါးမြတ်တရားတို့ကိုသမ္မာပညာယကောင်းသောဉာဏ်ပညာဖြင့်ပတ်သက်သည့်ရှင်မြတ်တဗ္ဗေဤဣဒံကောသရဏံဤတဏိသရဏံဤကိုရှင်မေကိုစားခြင်းတို့သည်မင်္ဂလာမင်္ဂလာဤကောင်းမြတ်သောမင်္ဂလာတို့ဖြစ်ပါ၏။ ခေမခေမနိဘေကိညပါဘေကုန်ဤဩဓမ္မံဩဓမ္မံနိမြင့်မြတ်ကြပါဘေကုန်ဤဣဒံကောသရဏံဤတဏိသရဏံဤသောရှင်မေကိုစားခြင်းတို့ကိုအာဂမဆွဲထောင်းသာပြီး၍တမ္ပဒုက္ခကတိသောစီရင်ဘုံဘုံတို့မှဗမုဇေလီဗမုဇံတိကိုစီကိုငါလုံးယောက်ကြရပါဘေကုန်တော်ဤလို့မြတ်စွာဘုရားရှင်မြတ်အပ်သော တရားဒေသနာတော်လာသည်နှင့်အညီရှိခိုးခြင်းမြတ်လို့ခြင်းပူဇော်ခြင်းယောသည်ပြုခြင်းငါထိုက်တော်မူတဲ့တရားတရားသံဃာယရဏမြတ်သောမှာပေါင်းတို့အာယုသည်မြတ်လို့လက်ဆုံးမိုး၍ရှိခိုးပူဇော်ဖူးမြော်မန္တရောကရောတရားကုသိုလ်ကာယကံကုသိုလ်စေရဏပဇီကံကုသိုလ်စေရဏမနောကံကုသိုလ်စေရဏပေါင်းတို့ကြောင့်ဘေးကတိယံကတိအန္တရကတိဆိုရင်ကတိကြောင့်ကြကတိစေယကတိတို့မှကင်းစင်လင်းကြောင့်မတိမရောက်ပဲ တဏ္ဍာန်သီလသုဒ္ဓဇာကပညာရီဩတ္တပတိသောသူတော်ကောဥစ္စာယနာခဏပါကိုလက်ခံထားကတရားစာရှိသောအရိယသူတော်ကောင်းမြတ်တရားသောဒုက္ခသစ္စာကိုပိုင်ချသည်ဖြင့်အမေလေးဘုံရောက်ဇင်းနေသောသမုဒိယသစ္စာကိုပိုင်ဆောင်မေဃသစ္စာပွားများလို့နိရောဓသစ္စာဤသောမေညာဘုံဉာဏ်၄ပါးချမ်းသာကိုဤဘဝဤခန္ဓာဤသာသနာတို့မှာဘင်းနေတင်ဉာဏ်သောပညာတို့ဖြင့် ชาลွယ်ยောက်ลွယ်เมหมอกุลွယ်ไหนจะที่ขึ้นจักบ่สิจะจงเนี่ยไปบ่ครับอหังปันติอหังปันติอิตระณีนะตะหะอิตระณีนะตะหะสัทธีลังสัทธีลังตมัญญาสามิตมัญญาสามิอนุกังกัตตวะอนุกังกัตตวะนีนันติฉะนีนันติฤทธิยัมปิฤทธิยัมปิ အဟံပတိသရဏိနတဟသစ္စာသီလံသမယာစာမိအနုကံကတဝံနန္ဒိတအေဘံတိတတိယံပိအဟံပတိသရဏိနတဟသစ္စာသီလံသမယာစာမိအနုကံကတဝံ ဣန္ဒိတဣန္ဒိတဣန္ဒိတအာပတိတောစေတနာနာဝတိလမိတော်မူပါဗျာနာဝတိပါဗျာယမောဇာမိတဝတိထသမောတတဗဂဝတောအရဟတောသမ္မသံဗုဒ္ဓတ္တသမောတတဗဂဝတောအရဟတော ဘုရားသေယံမြတ်အားဘုရားသေယံမြတ်အားသုဘဂရောပါဠိဗျာသုဘဂရောပါဠိဗျာဘုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိသံဃံတရဏံဂစ္ဆာမိဘုရားတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိဘုရားတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိဘုရားတရဏံဂစ္ဆာမိ တတိယံဘိဗုဒ္ဓံတရဏံဂစ္ဆာမိတတိယံဘိဓမ္မံတရဏံဂစ္ဆာမိတတိယံဘိသံဃံတရဏံဂစ္ဆာမိတတိယံဘိဗုဒ္ဓံတရဏံဂစ္ဆာမိတတိယံဘိသံဃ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 ံတရ
Wai Sui, Yen Si Gami, Langal Bule, Wai Sui, Yen Si Gami, Dara Nagamanam Raibona, Panadi Bada Uram Nidai Khavra Dhamma Diyami, Tuhan Dele, Madabe, Yen Chongwami,
Adina dana uramni de gauran damadi yami. Adina dana uramni de gauran damadi yami. Tuozale. Makuve. Makuve. Ye shambami. Ye shambami. Tami tu me sa dana uramni de gauran damadi yami. Tami tu me sa dana uramni de Amagole, Amagole, Mamave, Mamave, Yeshomami, Yeshomami, Dawada Uramni de Gavran the Madi Yami, Dawada Uramni de Gavran the Madi Yami, Mamiove, Yeshomami, Yeshomami, Raja Vizabama, Jatana Uramni de Gavran the Madi Yami, Yelle, Madabe, Yeshomami, Yambe Bongyan, Adawekayan, Wahamhodu, Pidam Bongya Bagan, Tamba Dadana, Bazima, Ridododi, Tene Yaku, Amadadana. Dhamma dana, Dhamma buza, Seya aludo, Pidu yado, Udo kongbu, Asuzo di, Adawodeya, Vivado i, Ongso yama, Tene yama, Nene bango, Tena docha, Nima buya valo i, Shimbeya, มาดีนะพี่น้องทั้งบ้านทั้งชาติเยนี่เตียตองสิจะไปได้ใช่ Namo Tathā Bhagavato Arahato Sammā Sambuddhassa. Namo Tathā Bhagavato Arahato Sammā Sambuddhassa. Namo Tathā Bhagavato Nyamakya Chono Sīrato Tarama Durogao No Mubhya Madhva Mujangdeyao Pedido Upama Upame Shui Tezwa Dimila Pamani Adadivo Yashi Dho Dwane Hoja Gina Tarumiya Sama Kaunzoa Nao Ya Jongka Iwe Dauman Jawa Bohi No Deyantama Ataja Naya Ludo Dibiro Dula Vipadana ขณะงอดยุงนี้นานเนี่ยชุญญ์พอนี้สาชีเวอดีตดีเสียวิปัตตนาโกเดเดดูชุบอสาสาอนุโลมปฏิโลมชาเลยอ๋อจารมุบาจิสุรชินเสียรอชิมยาจีพยา ทานนารอดเตกะเร2563คุลุรวงหาระโพธาเตกะเร2563คุกะสงลาสันตะยินนี่ปินิสัตตะเยงาละ2020คุตะคันปินิตันโนขะยันตังโกမျိုးเนกินดาว สังฆาจีวะด้วยเนี่ยพระดุวิบาทะเนี่ยป้องสุโลก้องหมู่อยู่แต่อมตะฐานะเตยอสุเวทีนี้บ่อยินโลขณะญาณยกแต่เตยนี้ก็ออกไปมาဖြစ်มาเองวิบาทนาเตยเนี่ยปัจจุบัน
เตียนดองเนี่ยสมาธิเนี่ยเลยวิปัสสนาเนี่ยปัดเสร็จไปแล้วเตียนนี้ดิอภิโภคฉอกชาได้ด้วยฐานจ้ะเอ้อทีนี้ญาติอาภิเตียโหอลิกรุปุ๊บพี่แล้วเตียนไล่ซะได้ปุ๊บโหเตียนอาทุ่งนี่ได้ปุ๊บโหวิปัสสนาเตียนนี้ดิโหอติเวตะคู่หลอกขันธ์กูได้มาญาณตะกะเลดิอติญาณกันพี่แล้ว ทุรินญาณโดยอดีตญาณได้บ่ล้วนขึ้นยัดบ่มีโดยสุเยโทสิงห์บวชมาตําโพอสิสงฆ์ဖြစ်ပါတယ်ဒါကြောင့်မလို့ဘဝတံဖို့အစီဆုံးဖြစ်ပါတယ်ဒါကြောင့်မလို့ဘဝတံဖို့အစီဆုံးချိန်လေးဖြစ်ဖို့ဘုရားရှင်တော်မြတ်ဘုရားဟောတော်မူခဲ့တယ်တရားတော်မြတ်တို့ကိုသစ္စာတရားတော်မြတ်တို့ကိုခန္ဓာညာရောက်တရားတော်မြတ်တို့ကိုဟောကြားနာကြားပြညို့ချမ်းရမှာမို့လို့ ရှင်ဤဘုံတော်မဆဂုံတော်တန်တကဘုဒ္ဓလုတ်တတိပေါ်များကြမယ်အေဟောရှိပြီးတော့ဘုရားကိုအာယုံပြုထားပေးပါအဲဆောင်ဘုရားရှင်ဟောဒီမှာလည်းခေါဝမဲဝဲလေးရင်တော်သစ္စာတရားတိတော်မူ၍ဤရောဓဗလသမာပဝိဇာတိနဲ့ပုံသဏ္ဍာန်ကိုမှန်းမြော်စာပြီးအာယုံပြုထားပေးပါသစ္စာတည်းနည်းနည်းသိင်ပြ သေသောတိတောကရုဏ္ဏဗရံဗရဒ္ဓမဝဟောသေသောတိတောကရုဏ္ဏဗရံဗရဒ္ဓမဝဟောကရောပယတ္တနိဗ္ဗာနံဩဒေသဒုက္ခရကရံနာတော်ငါဤကိုယ်ခွေငါကိုကယ်တိငါလည်းမရှာလူနဲ့များတို့၏ ဩဇာယတဆုဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကြည်သည်ကာရုဏ္ဏတတ္တဝါခပိစိဉ္ဇေခြင်းကိုလွန်မြင့်ပြသနာတော်မူလတော်မှာကရုဏာတော်သည်သေသောတိတော်မရှောင်သာအောင်ခါကထထနှိုးသောအသည့်ဖြစ်၍ကရောပယတ္တနိဗ္ဗာန်လည်းလမ်းမီလောက်အနိယောက်လည်းမြင့်မောက်ပြုရန်မျက်နှိပ်ပံကို ဩဒေဇလွတ်တကုလမယုပဲဘုလိုတွေ့တာပဲဆုံးခွာ၍ဒုက္ခရတ္တမံလိုများမကြံအာအောင်ထုချလောကဲ့ဖြစ်ခြင်းတော်မူသောပါရမီတော်ဖြစ်ကိုကရကရတော်လေးသိချေကိကတသိညာထိမ့်သိရင်စိမ့်စိမ့်ဖြစ်ခြင်းတော်မူလည်းယပါရဒံသူရဘာတို့၏အကျိုးကိုအာဝဟော ကိုယ်စင်ရဲ့မှုလည်းလည်းရွှေလည်းရဲ့အမှုပါလုံးရွှေဆောင်တော်မူခဲ့ပါသောတံဘဂဝန္တံမြတ်ကိုယ်ငါကိုယ်ကဲ၍ငါလည်းမချလူနဲ့များတို့ဤကိုစားရာတဆုဖြစ်တော်မူသောထိုဘုရားရှင်ကိုယ်တော်မြတ်ကြီးကိုမြာမကံယုတ်တဏ္ဍယုတ်တံဓမ္မဖြစ်ပါသောဘုရားတပည့်တော်တို့သည် မေယမကံသန္တရာဝတ္တနာညမလွန်မြောက်ယမ်းမြတ်နိဗ္ဗာန်ကိုဤတန်တောင်းတအာသီတဖြင့်ဗုဒ္ဓရှင်တော်မြတ်ဘုရားဟောပေါ်ညွန်ပြအပ်သောတရားတော်မြတ်တို့ကိုနာယူမသတ္တုသင်ခြင်းလေးချစ်ရပါပေကုန်သောဘုရားတပည့်တော်တို့သည်နမောကာယဝစီမနောရှိနေယင်းသလီယွကျုံးလေးစုံမူကာရှိခောဥညွကြပါတော်သည်မြတ်စွာဘုရားဘုရား ဣတိနသစ္စာဝိဇ္ဇနာဣတုံနှုတ်တံဘောတုတ်ပြန်ရဟောမှန်သောဝစီသစ္စာပဏာမဇဂါကိုယောပတရစေပူသောရသောကုသိုလ်စေနာသရာစွမ်းအားထုတ်ကြောင့်တံပင်ပင်လူရဲ့ရဲ့နှပြပြပြမမကျွေးခပိဟောသောလုံးစုံနှင့်ဖြစ်ကုန်သောပါရီနောယနေ့ရေကိုတရားအလိုပေးလူကြကုန်သောဓမ္မဒါနာဓမ္မပူဇာအလူရှင်မိသားစုများနှင့်တကား ယောသူယောသားများနေသူနေသားများမြို့နေသူမြို့နေသားများပြည်နေသူပြည်နေသားများတိုင်းသူတိုင်းသားများနိုင်ငံသူနိုင်ငံသားများကဘာသူကဘာသားတို့သည်အိညာမိညာချင်းချင်းဘုရားစကားကြီးချက်ကိန်းသောမျက်စိတို့ဖြင့်ကြည့်ရှုနိုင်ကြပါစေအိညာမိညာချင်းချင်းကိစ္စကရဏီယောလောကအကျိုးသာသနာအကျိုးကိုဝိုင်းဝန်းပြီးတော့ဆောင်ရွက်နိုင်ကြပါစေ ဤလောကသာယောဂကသိမ်းမှလည်းကင်းခြင်းကြပါစေ၊နိဒုက္ခသာဒုက္ခအပေါင်းမှလည်းကင်းဝေးနိုင်ကြပါစေ။
ในเวียจะกู้จะชอบยามพี่โอกาสดูมาเลยกิวินเนี่ยจะบางกุ้งสิในโลกกาจะมันยุ่งมันมีดูจริงดูมุสุยินจริงจงอยากจะบ่มาเลยกิวินเนี่ยจะบางสิลำบากอันตรายลงตรงไปอุบะอันตรายยามเวียมันเนี่ยดูดีวินาทันดูเจ้าเก่งจะกุ้งเลยลูกกันดูเช่นตาเนี่ยเช่นตาเจ้ามาเช่นตาดูดีเนี่ยล่าสุดต่อเมื่อเช่นตาผู้เช่นตาในบ้านเช่นตาผู้ อีกทีสายยาวในอ่างโจจะอาดูในใจจีกงยาดีชันจันตาตันลีไทยบิดาเป็นยังกูนายมาตานายมาเลยชันจันตาลูไทยเนี่ยเต็มเลยคือไทยเนี่ยเต็มเลยคือบอกแต่นายเป็นมา ราดียาโกชิคันบิดาแต่สัตย์ยังลีดีโกอาจจะน่าจะยิ่งจำเนี่ยสวัสดีอาลีดีโกโอจะน่าจะยิ่งจำเนี่ยแต่สัตย์ยังลีดีโกอาจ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 จะน่าจะยิ่งจำเนี่ยแต่สัตย์ยังลี
ไตรนาลุณะเปมัตตะตะวะมันตะเมนันทะโตติตันตระตากะเรมะเมนตะละมะมะนังกวยเจจีเนเจละเดตองเดตองเดตะโพตังระปินะจีเดไนโพนันโพนันฉะกะตะกะยะฉะมะเลพันตะเลตาละยินตันตระติจีนิจิจะเมาะบะนิยุนิยะลีกงยะอีพะยะชินเนตะกะวะชิชิตอยะหันตะมะทิเมจีโร အဆုံးမဒေသနာတော်မြတ်တို့ကိုဥတိပန်စင်ပြီးတော့ဒီနေ့တရားနာတဲ့ပုဂ္ဂိုလ်ရောတရားဟောပြီးတဲ့ပုဂ္ဂိုလ်တရားဟောတရားနာနှစ်ဖြာသောပုဂ္ဂိုလ်တို့ရဲ့စိတ်အစဉ်မှာတိဉ္ဇေအေးကျမ်းသောဉာဏ်အာယုန်လေးကိုကပ်ပြီးတော့တရားတော်မြတ်ကိုနားလဲနားနေကြပါစေနာတဲ့အတိုင်းလည်းသိနေကြပါစေသိတဲ့အတိုင်းလည်းပဲကျင့်နေကြပါစေကျင့်တဲ့အတိုင်းလည်းအတိတို့ဉာဏ်တို့ကိန်းလို့ ဘုရားစွာရှိတော်ရိယသူတော်ကောင်းမြတ်တိရသောဒုက္ခသစ္စာပိဋ္ဌာသိမြင်နိုင်ကြပါစေအမေလေးဘုံရောက်စီနေတဲ့သမုဒိယသစ္စာကိုလည်းကျင့်မြင်ပယ်ဆွနိုင်ကြပါစေမေကသစ္စာဒီပွားများလို့ဏိရောဓသစ္စာဒီတော့ကန့်တဲ့ဘက်ကိုလန့်တဲ့နိုင်ကြပါစေလို့ဘုန်းကြီးတို့မြတ်တာပို့ပြီးတော့ဒီနေ့တရားဟောနေတဲ့ပုဂ္ဂိုလ် ရန်နာယူတဲ့ပုဂ္ဂိုလ်တို့ပုဂ္ဂိုလ်နှစ်မျိုးနှစ်စားတို့ဘယ်အလို့ငါဘုရားရှင်ရဲ့သာသနာကိုအမိပြုကြတယ်ဘာလို့ဘုရားကိုးကွယ်ကြတယ်လဲတကောကြီးတို့ဘုရားကိုကိုးကွယ်တာမဟုတ် ငြိမ်းချိုးမိုးပြန်နေပြီးတော့တလောကလုံးအစိုးရလို့ကိုယ်ွယ်တာမဟုတ်ဘာဖြစ်လို့တို့ဘုရားကိုယ်ွယ်တယ်လို့ဆိုတော့ဘုရားရှင်ရဲ့အဆုံးမကဘောဝကိုငြိမ်းအေးစေတတ်တယ်တရားဓမ္မကြီးဘုရားအဆုံးမကဘောဝကိုဘာဖြစ်စေတတ်တယ်ငြိမ်းစေတတ်ပါဗျာငြိမ်းအေးစေတတ်တယ်နှလုံးသားကိုငြိမ်းအေးစေတတ်နော် ဖယံရှင်ရဲ့အဆုံးမတရားတိုင်းလိုက်နာကျင့်သုံးခွင့်ရရှိကြကုန်သောယဟန်သံဃာတော်ဒဂရမတို့ရဲ့စိတ်ဟာဩကိင္ကောင်းပါလို့တဲသူမကပွင့်ညာသည်ဖယံရှင်များရဲ့အဆုံးမလေးတွေကိုတို့နာယူခွင့်ရမည်ပြီကိုဘုမမအားဖြင့် ပါဇိညာနေနသုတ်တံဆိုတာသုတ်တံတစ်ခုရှိတယ်။
Eri bazina ne la dokdan ne ma upama li pya de phaya. Aso phaya genga mekan nabi ma. Yan do shin mya 900 tu phi tadin thong ni de. Tho shin ma. Phaya ga genga mekan yi ga tadin tin si sin ni ja ko le nyau tho pi do. Yan do de. Genga mekan yi do la kaung. Asira variga mieda lagam, mahi mieda da lagam, tarabu mieda da lagam. Kenga mieye, sira vari mieye, yamona mieye, mahi mieye, tarabu mieye, dihuda. Mieji nga dvayga yedho di, ashefa go nyokan bida. Tamodaya lego, si sen bida, tuani de kwero. Upama pya. Shigo upama biare to kayaga. E genga megaza jida meji nga dwe do di menge nga yaga yido si sin lare. Menge nga yama sirin lare yido di meji nga dwe go yaute. To meji nga dwe ga yido di ashebe go nyokan yin bido. Tamodaya lego tatwe dwe si sin bido twa bi nija bi dagato. Taka upama. Yandu logama. Tila tamari diya diya go chinjan vanya ado le chija gondo yan chino dura zindo di. Memero tanale matada tila dura zaga tinya hiri odaba diudo dura gong oza yana kwana bago leka indaga. Mimi and Nalong Lada were last in it. Taradian and last in it, Diladian and last in it, Tuda, Zagatina, Hidi on the Bandi, who thought Duraga, Ozajana, Guanabandu, in Nalong Lama, Che Bido, last in it, Poco. Mimi and Sigalego, Dana, and last in it, Diladian was out in your last in it. Kananya yau de desanya saide de yadoye, kananya de kisanya saide de yadoye. Kananya yau de gadanya saide de yadoye, de gole de kuren goja. Padama na yu matajin. Do de yale de kuren goja, jinjam bwamya adojin. Dadiya, kuren goja, minyam bonya neva shanta gomya mabu nanjin. Ega do desanya avinda lagong kaisanya avinda lagong kadanya avinda lagong. Longda ni me sinye ni jame, bwamya ni jame, ado ni jame soye. Yehendo. Token do do miyota mi bego bego ni upadaka upadaka breakta levandu ye se isima. Alova adota amoha sude kutu ayo dopshin. Dwi ti pang miya la jin yao, jantan la dwa lo lo ba diya di nying la de, soyo la de ba la de, jantan de do ta si di soyo la de, jantan de moa di soyo la de, jantan de ma ma da diya di soyo gong de. Bajin lu, abe li bu yao si ne de lo ba do ta moa di di ma ma na e ta me si di ya di ba jao soyo gong de le lu. Sura mimi ya seko. Kudo ayong dobyen tuichi thalo. Ekara mani ta bobao de no? Mimi ya seko kudo ayong dobyen tuichi thalo. Boko ya seidi kinyin ijan de. Ambure timbira eri kinda de. Dinyin ijan ijan la zwa bo kudo ayong dobyen tuichi thalo. Boko ya seidi. Tadinga deyan nani de kanali dauma, tadinga nye ni. Eda nye de shima pide kudu taji di kudu son adi. Bego jitu piuta tale lu piro minyan po nyango jitu piuta. Loda badi minyan po nyango jitu piuta ne taji di chede kudu ha taji. Kudu ha atong yimo hu akhetara tana yimo hu. Agudu surale taji. Achetara dana mishimu. Takhadiyan meda jale po. Takhadiyan ubo sao. Teyasaka nega trolaya meda jale lupi. Hei ne kutu tola ute deyaru vema le achoki.
ကိုယ်တော်ကဘယ်လိုလုပ်အဲ့ဒါလိုမေးတတ်ကြအဲ့ဒါနာမလဲလို့မေးတတ်ကြတာပါကိုယ်တော်ဆိုတာအထေမဟုတ်ဘူးဒရဒနာမရှိဘူးအခဲကြီးမဟုတ်ဘူးတတ်တိရှိတယ်တတ်တိလည်းဖြစ်နေတယ်ကိုယ်သလနာဝိဇ္ဇာဒုက္ခဝိပါကလက်ကဏ္ဍဟောကိုယ်သလကုသိုလ်ဆိုတဲ့တတ်တိသည် အနဝိဇ္ဇာဒုက္ခဝိပါကလက်ခံတဲ့အပြည့်မရှိခြင်းကောင်းသောအကျိုးကိုပေးခြင်းလက္ခဏာရှိပါပြီ။ဒီနေ့ဘုန်းကြီးတို့တရားဓမ္မတွေကုသိုလ်စိတ်ကလေးတွေပွားယူကြပြီ။ဟောဒီတရားနာရောက်လာပြီဆိုလိုက်လို့ရှိရင်မိမိမှဆွမ်းအားရှိသလောက်ဒါနာကုသိုလ်ကောင်းမှုတွေပြုထားပြီ။အဲဒီအလကံပုဂ္ဂိုလ်တွေအာယုံပြုပြီးတော့ ဝိနည်းတော်နဲ့အညီလူတန်းလိုက်တယ်ဝိနည်းတော်နဲ့အညီကမ္ပိယကာရကအဖြစ်နဲ့လူတန်းလိုက်တဲ့အရှင်ဘုရားမြတ်တပည့်တော်များလူတန်းတော်ဟောဒီနဝကာမဓမ္မပူဇာလူတန်းပါတယ်အိနဝကာမဓမ္မပူဇာမှာဖြစ်ပေါ်လာသောအာနိသင်တို့ကိုရှင်ဘုရားတို့အဆက်တော်ဤအဖြစ်ဝိနည်းတော်နဲ့အညီသာသနာပြုတော်မူပါဘုရား တပည့်တော်တို့ဤကဲ့သို့လူတန်းရမှာကုသိုလ်ကောင်းမှုအဆုစုတို့ကြောင့်ဩနိယတဲ့ဤဘဝခန္ဓာနာနေရတဲ့ဤဘဝခန္ဓာသိနေရတဲ့ဤဘဝခန္ဓာကိုမလို့ခြင်းမတောင်းတလို့ဤကုသိုလ်ကောင်းမှုကိုပြုလုပ်ပါ၏အဲ့ဒါကကြီးပဲဖြစ်ကုသိုလ်လေးတစ်ခုကိုပြုလုပ်ပြီဆိုရင်ထို့ကုသိုလ်ကောင်းမှုကိုအာရုံပြုပြီးတော့စုတောင်းရစုတောင်းရပြုပြီးတော့တောင်းတရ သိပြီးတော့တောင်းတရတယ်ပြုလုပ်တဲ့အခါကာလမှာလည်းပဲသစ္စာတရားတွေသိပြီးကုသိုလ်ကိုပြုရတယ်တကယ်လို့သစ္စာတရားတွေမသိဘဲနဲ့ကုသိုလ်ပြုလို့တော့ကုသိုလ်ကတော့ဘာဖြစ်ပြန်စုတောင်းကုန်ရတာပဲဟိုကအလိုတန်းလေးပြုပြီးတော့ဤကုသိုလ်ကောင်းမှုကလူချမ်းသာနဲ့ချမ်းသာခြင်းခံစားဆန်းစားရပါလို့ဤဆိုရင်ဤကုသိုလ်တတိကလူဘဝလူချမ်းသာရမယ်နဲ့ချမ်းသာဖြစ်မယ် တို့တော့အပြောကတော့လူချမ်းသာနဲ့ချမ်းသာပါသဘောကိုခြုံပြီးတော့ကြည်လိုက်လူချမ်းသာလည်းမဟုတ်နဲ့ချမ်းသာလည်းမဟုတ်ဘာဖြစ်လို့တော့တို့တရင်နဲ့တရင်မတူတော့တလားနဲ့တလားမတူတော့ဟိုတနေ့နဲ့တနေ့မတူတော့ခန္ဓာကိုယ်စရာထောင်းလေးတော့ပြောင်းဤလို့ရင်ရော နောက်ပြန်လို့မပြောပါသည်ရှိကိုယ်သာအိုမြင်ဇရာတဲ့မရဏလာသည်ဆိုတဲ့ရှိရှိဆရာတော်ကြီးတွေမိန့်တော်မူတဲ့လေးချိုးကလေးလို့ဇရာတဲ့မှာဗျာတိလာတဲ့မရဏလာပြီမယ်တရားဟောနေတဲ့ပုဂ္ဂိုလ်ရောတရားနာနေကြတဲ့တို့တေဃာရမတို့တဏှာကြီးကုံမြန်ငါယုံနံတဏှာကြီးသေဖို့နီလာပြီ တရက်ကုံမြန်ငါယုံနံတေယံတရက်နီလာပြီတလကုံမြန်ငါယုံနံတေယံတလနီလာပြီတနက်ကုံမြန်ငါယုံနံတေယံတနက်နီလာပြီတံဝေရညံလေးပြီးသွင်းရတယ်တဏှာကြီးကုံသွားလို့ရှိရင်တို့လူလောကမှာနေရမယ့်တဏှာကြီးမရှိတော့သေမေဒံကိုတဏှာကြီးရှေလန်းခဲ့နေပြီ တရက်ကုံသွားလို့ရှိရင်တရက်သေမင်းနဲ့ပို့ပြီးတော့နီလာတယ်ဒကာဓမ္မတွေသဘောပေါက်တယ်နော်ဟုတ်ပါဗျာတလကုံသွားပြန်တော့လည်းပဲတလသေမင်းနဲ့ပို့ပြီးတော့နီလာတယ်တနေ့ကုံဆုံးပြန်တော့လည်းပဲတနေ့သေမင်းနဲ့ပို့ပြီးတော့နီလာတယ်သဘောပေါက်ထားလိုက်စင်ကြင်ထားလိုက်ဩဘုန်းတော်အဘိညာသုတ်တော်မှာကြည်ပါလား သရဓမ္မမေသရအနာတိတောတိမြာတိဓမ္မမေပြာတိနာတိတောတိမရဏဓမ္မဝရဏဓမ္မောပိနာတိတောတိဩယဟံပြည့်ပြည့်လူပြည့်ပြည့်အမျိုးသားပြည့်ပြည့်အမျိုးသမီးပြည့်ပြည့်စင်ကြင်ရမယ်ကြောင်းတရားတွေဩငါတဏှာကြီးပြီးတဏှာကြီးအိုလာပါပေါ့လားလို့စင်ကြင်ရမယ်တဲ့နော် ငါတဏှာကြီးလေးကုံသွားလို့ရှိရင်တဏှာကြီးဥသွားပြီတရက်ကုံသွားရင်တနေ့ပူဥလာတယ်တလကုံရင်တနေ့အခုကြည့်တကူးလကုံသွားပြီကဆုံးလဆန်းတရက်ဖြစ်သွားပြီတလကုံပြီအဲတလတလပင်တလတလပင်တလနဲ့လာပြီမြလာတော့နှစ်ဖြစ်လာတယ်နော်
ne kong dua bian lo di mi ne bo bi don ni la re. E da te ya singin da. Te ya na re, te ya na re. Po yin do ga ta kha di an jayin du ngay du ya de de. Ka ne a ju bi di di ho ya. Lu yi de te ya ne ni sa de po go di. Wi pa na te ya di a li la di de po go di. A to de po go di jya bian a ku lu po. Khana nya yo de te ya di bo ho ji ho bi jin. ไส้แท้มาโกก็ขันธ์ก็ขณะกันน่ะจี้จี้นี่ไปแล้วก็ลั้นแต่ช่องลงบ่ขันธ์ก็แก้ขาไปจี้ล่ะขันธ์ก็ตริฐะจี้นี่เนี่ยหลุเนี่ยแหละสกาไม่เปล่าจริงหลุเนี่ยสกาเปล่าอย่างนี้สึกตัวตัวขึ้นเนี่ยตอกเสร็จแล้วก็บาลุเปล่านี่จ้ามาดิ ขณะโกจีไปชิงทางแต่กะลิจีอ๋อไม่กองไม่กองเลยขณะโกนิเสณีเลยจ้าขณะตะโกโลหญังกะลิเนี่ยฉုံปิจีอย่างนี้ตะโกโลมาตะยัวยัวตะมั่วมาตะชุบๆตะลุลุดิตีนตองตีนหยองหญ้าไก่แค่ทุ่งจีปูอี อาจจะไปหมู่อาจจะไปเวทนาโกลั่นจี้หญิงอู้กองมาสบิใส่จี้หญิงอู้กองมาดิอู้กองโลโกได้ปัญญาบ่ดิอู้ยกไปสั่นยามมาสั่นบิจี้หญิงอู้ที่อจ้อลีดิก็อสอู้กองมาชื่อแต่อจ้อฉินลีดิก็อสอตวยตวาอตวยดิ6ตวาเนี่ยอตวยดิก็ตะคักตะตอกตะตอกตวานี่ล่ะนี่ขันธ์โกอู้กองทุกโลชื่อขันธ์ตะโกลงตะโกลงอ่ะอเมเนี่ยปัจจัยนี่ดาเลยผ่องเปลี่ยนปะนี่ดาเลยตะดิทาพี่ดอตัมมาดิอฉิญอยู่พี่ดอจี้ดัดแต่ปุ๊บตัมมาดิก
ခန္ဓာတကောလုံးအကုန်ပျက်စီးပြနေတယ်ဒါကြောင့်မြတ်စွာဘုရားရှင်နောက်ဆုံးအချိန်လေးခန္ဓာပရိနိဗ္ဗာန်စံတော့မယ်အချိန်လေးနဲ့မှာတခုသောတခွန်းသောစကားကိုမိန့်တော်မူခဲ့အရှင်အာနန္ဒာပါဝေယန္တာရီဘေကုဘေကုနေအမျိုးသားအမျိုးသမီးတက္ကရမအပေါင်းတို့ကိုဘုရားကငါတခွန်းပဲပြောမယ်သင်တို့45နှစ်လုံးဟောပေါ်ညွန်ပြတော်တရားတော်တဲ့ကအနှစ်ချုပ်ပြီးတော့ငါစကားလေးတခွန်းပြောမယ်နားထောင်ကြအန္တဒါနိဘေကဝေအာမန္တယာမိဝဝယဓမ္မသင်္ကာရအပ္ပမဒေနသမ္ပါဒိဋ္ဌာအပ္ပမဒေနသမ္ပါဒိဋ္ဌာကလူရင်ဘေကဝေငါဤရှင်းသားယံတော်များတို့ဘေကဝေရှင်းသားရှင်သမီးပေါင်းတို့အန္တခဏအသိနှလုံးကိုဆွဲယူလို့သုံးလိုက်အောင်နှလုံးကြည်သားမှတ်သားလိုက်ကြဇံပါဒါနိဣဒံဤပြီးတော့အမတ္တဇံဝင်ကြွမိယခုလိုခံကာလသမယ၌ဝတ္တမကံသင်ရှင်းသားရှင်းသမိပေါင်းသူတော်ကောင်းတို့အောင်အမန္တယမိစကားလေးတခွန်းပြောပြမယ်နားထောင်ကြဇံပါသင်္ကာရကံစေဥပါကြောင့်လေးဖြာတို့ဖြစ်လာညာညာယုံနံဓမ္မသင်္ကာရတရားတို့သည်ခယဓမ္မပစ္စည်းပြီးတော့နေပါပြီခန္ဓာဓမ္မကန္နာသဘိမြတ်ကဲ့သို့တပြည်ပြည်တပြည်ပြည်နဲ့ပစ္စည်းချင်းသဘောကိုဆောင်ပြီးတော့ပြနေပါလိမ့်ခန္ဓာဓမ္မဝရဓမ္မမျက်မှတ်ပြကုန်ကန်းပစ္စည်းပြီးပြနေပါပြီတန်တို့အမျက်မှတ်ပြကုန်ကန်းပစ္စည်းပြီးပြင်ပြီးပစ္စည်းမှုသဘောတရားကိုအပ္ပမဒိနာမမေ့သောတတိတရားဖြင့်သံပါဒိဋ္ဌကြည့်ပြီးတော့နေကြဇံပါဘုရားသခွန်တခွန်နဲ့အပ္ပမဒိနသမ္ပါဒိဋ္ဌမိပြောပြီးမနေနဲ့တဲ့ငါဘုရား45ဝံကာလပတ်လို့ဟောပေါ်ညွန်ပြတော်တရားတော်တွေကိုအနှစ်ထုတ်ပြီးတော့ပြောပြမယ်ခွဲတော်အပ္ပမဒိနသမ္ပါဒိဋ္ဌမိမနေနဲ့မိလျော်ပေါ်စားပြီးမနေနဲ့ဘာကိုမမိနဲ့လဲလို့ပြောတော့
ที่อยู่ในธรรมติการะเดียดีเมียดำเชื่อบีเบียสีเดตบอกกี้ยามามามีสีเนี่ยทุกขานาโกยดีโอนีบาโบลาโลสียามามามีจารีเนี่ยทุกขานาโกเดโกโลอเมียมาเบียงยองยากันเก็บปุ๋ยทองจิ้งเบียสีบีเบียนี่เดตบอกกูพ่อเบียงเบียสีเบียนี่เดตบอกกูไม่บีดอมันนี่เนี่ย อันนี้เรื่องขานาโกยกับเตยวิวิเตยวิวิเนี่ยตีมิงเนี่ยนิลาเร่แต่เนี่ยกงยังง่ายอยู่เนี่ยตียันเตยเนี่ยนิลาบีแต่ละกงยังง่ายอยู่เนี่ยตียันแต่ละนิลาบีแต่เนี่ยกงยังง่ายอยู่เนี่ยตียันเตเนี่ยนิลาบีโอ้ขานาโกเตยวิวิเตยเนี่ยสักการ์เนี่ยสักการ์เนี่ยสักการ์เนี่ยขานาโกยดีลูโลกากะเขวขวายาบุนิลาบี ลูกหลานเรามาเนี่ยไม่ยึดดีกันเนี่ยบิดอ๋อที่มีเนี่ยนี่กันลาวีถ้ากูสิ่งเนี้ยแต่ยังสุดละก็อ๋องาดูเนี่ยไม่ยึดดีเนี่ยลาบาลาลูกหลานกี่มาเนี่ยเนี่ยยึดดีกันเนี่ยลาบาบอลาที่ยังไม่ยึดดีกันนี่ลาบาบอลาแต่ที่ท้าจี เพราะยินดูอันเดนงาเจ้าวิลูกสูญทบกูฮะมีบางอย่างจีรู้อันเดจอรามบอกว่าลิเจ้าวิสูญอันเดตัวเวอันเดตัวเวจอดว่ามีลูกสูญยาตัวเวอันเดตัวเวเสียเสียสูญจัดอันเดเสียเสียสูญอันเดลิเจ้าวิเทวะพิจารณาอันเดลิเจ้าวิจอยได้ทานเนี่ยมีบางอย่างจีรู้พิจารณา ไม่บอกมีอันนี้ประเดี๋ยวมาเด็ดเดี่ยวสีเลกองเนี่ยมีจานเลกองเนี่ยการตะเข้าตะหงดูไม่บอกมีอันนี้กองเงี้ยมีอันเด็ดตัวนั้นแต่เป็นแม่อันเด็ดกองมีสีเลกองมีมีจานเลกองมีส่วนพยูพยูสีนั่นเลยไม่บอกมีอันนี้เลยเอ็ดเลยไปพยูอันเด็ดลิ้นเจ้าวิสุยเหลือเดียวอย่างเด็ดดังอ่ะอันเด็ดน้องชาย เลยจะเจ้าชินเนี่ยเนี่ยจะต้องเดินลิงอาเสียฮะต้องลิ้นเสียฮะอักขุเกิดตัวต้องรู้มาก่อนเนาะโยกาดีก็เตรียมมีเตรียมนิสัยบุปผาลีตามวิธีเจ้ามาอีธานามาตัวตาเสกจิโยกาดีเนี่ยบอกว่าเตรียมมาไม่ใช่อักขุโยกาดีเนี่ยนั่นลงเนี่ยเจ้ากันเตะ สิชูเดด้วยชูเดเพื่อบีอันเดเรลาวีขานาโกรมาอันดีเดกับบาปเจนีบีเดอสิมยานีบีอันบีเดขานาโกรตโกลมาอักกงดาเสกิโยกาลีเดบงยิชีเนี่ยต้นอาชีนีดีเดกับทุโยกาโกต้นนั่นลุยยาดีเดต้นนั่นลุยยาดีเด อะไรงานเรียกเจ้าเช่าเสร็จแล้วยาวไปส่วนต้นนั่นเราติดเสียมาไปแล้วขานาโกจะทำเลยดอกเจ้าอีโยยินโยหอยินโยตัวนี้นับเบี้ยลูกมาเบี้ยวบาดีชีกูอูมีเดนับเบี้ยบีดอกเบี้ยวจีเป็นยาตัวเลยไม่ยาดอกกูชีกูขานาโกเตยยี่เตยยี่เนี่ยล่าสุดไปกับเช่นไร แล้วที่เจ้าเตยนี่ดีลาดีลาเมงี้ก็เป็นจานาตลุเตยก็เนี่ยสูบบุเป็นลาเรตุงเย่เลยเงาเยสูบบุบีดอกเป็นลาเรคนเนี่ยชีสูบแต่วันไหนจะนอนเอ็นตลุเว่ไปโนบวัดเด่นๆชีเนี่ยเด็ดเด่นๆเลยเด็ดเด็ดพี่ๆกงสงลาบีโลสูยขานาดีอ่ะเยสีลาเลยอาจารย์ ที่อยู่ที่นั่นที่ข้างนั้นก็ต้องรู้ยาโรชิมาต้องใช้ยาเลยใครรู้ยาโรชิมาก็ต้องอายุรู้เป็นใครใช้ยาเลยบางทีเราดูมายันดูยี่ก็เนสเซลาบีที่มียันดูดัจจิเลวาดูดิอันนี้เราดูก็เนสเซลาบัตรวิจารณ์ลองเก็บีเนสเซบีที่รู้ได้ลองเก็บีเนสเซบีอาบอดได้ลองเก็บีเนสเซบี วายอดเดลองเก็บีนี่เสบีกี่วายอดเดลองเก็บีสูญลิพชัดวาชาเอลูกบอกว่าเดียวเงงเงลิชิดีเดไปโน่ยังมาเดวิลิเดียวเงงเงลิชิดีอาจจะเซนักคนนี้เราชิดีเดลิพชัดชาด
ha, mende engel ligi bilo çet varla, çoru işte. Zaga piyolo mabii dalapçın, adwayi lipşade. Do mega piyobya le, pobya, tamye da pobiva, tam lipşan yile. Payya piyolayde, kana gurema. Tajji liva dobe, phezi thando. อีขันธ์ก็จริงดิอเชิงไม่ยุ้ยตะการะมะนี่บาผิดแต่ผ่องเปลี่ยนแต่เนี่ยเสร็จแต่เดอะเตจี้ดาอะเตเนดาไม่ยุ้ยเสียผู้เนาะอะเตจี้มาตีเนี่ยอะเตเนได้ปกติไม่ตีเนตีผู้โลไม่ตีเนอ๋อคาเดียนจี้สังเกตตวายเนี่ยสังเกตไตตีดา ကုန်ခဲ့တဲ့တလားကြောင့်တော့ပဲတော့မကြီးနားမှာမြို့သမီးလေးနှစ်ယောက်ဆိုင်ကယ်နဲ့သွားကြတာတိုက်တာမဟုတ်ဘူးသူ့ဟာသူဆိုင်ကယ်မနေမနေနဲ့ပဲတက်တယ်မှာသွားတယ်တယောက်တစ်ခါတည်းပွဲချင်းပြီးတစ်ခါတည်းခေါင်းကြီးကျိုးသွားတာပွဲချင်းပြီးနောက်ပြောင်းလာဆေးရုံရောက်သွားတယ်အဲ့ဒါ 16နှစ်ပဲရှိသေးတယ်။တေရမျိုးသမီးက16နှစ်ရှိသေးတယ်။ခြေတော်တွေကျိုးသွားတဲ့ပုဂ္ဂိုလ်16နှစ်လောက်ရှိသေးတယ်။ကဲ။အကုသို့ခံတရားကဘယ်ရှိမှဒုက္ခလာအကျိုးပေးမယ်ဆိုတာဘယ်သူမှမသိနိုင်ဘူးနော်။သိနိုင်သလား။မသိနိုင်ပါဘူး။ကြိုတင်ပြီးတော့သိနိုင်သလား။မသိနိုင်ပါဘူးဗျာ။ဒါကြောင့်ဘုရားကဇေဝိတံဗျာဒိကာလောစဆိုတဲ့ เดตนาတော့တန်းစာစင်ဟောတဲ့အခါမှာရန်တို့ငါအသက်ဘယ်လောက်ရှိရှိနေရမယ်ဆိုတာလဲဘယ်ပုဂ္ဂိုလ်မှမသိနိုင်ဘူးမပြောနိုင်ဘူးဘယ်နေ့မှာဘယ်ယောဂါဖြစ်လာမယ်ဆိုတာလဲဘယ်ပုဂ္ဂိုလ်မှလည်းမသိနိုင်ဘူးချုပ်တင်ပြီးတော့ဘယ်နေ့တရားမှာဆိုတာလဲမသိရဘူးသေလို့ရှိရင်ဘယ်ဘုံဘယ်ဘဝသွားရမယ်ဆိုတာလဲမသိရဘူးတဲ့ဘယ်နေရာမှာသွားတရားမယ်ဆိုတာလဲမသိရဘူး တို့တော့တေမာကတော့မုတ်ရှာမုတ်ရှာတေမာကခန္ဓာကိုယ်မွေးလာတဲ့ပုဂ္ဂိုလ်တို့သည်ဇာတိရလာတဲ့ပုဂ္ဂိုလ်သည်ဇာတိရဲ့နောက်ဘက်မှာဇရာတို့ဗျာတိနှိမ့်ဆက်ပြီးမရဏသေခြင်းတရားကိုယဉ်ဆိုင်ကြရမှာပါပဲမွေးလာကြတဲ့ကောင်ကသေဖို့တည်းမွေးလာတာလေဒါကဓမ္မကြီးသဘောပေါက်တယ်နော် ဟုတ်ပါဗျာငွေလာတာဘာမလို့ငွေလာတာသေဖို့အတွက်ငွေလာတာပါဗျာမသေးခင်စัจကြလေးတဲ့မှာလောဘဒေါသမောဟဒီနဲ့ရပ်ပြီးတော့မကောင်းမှုအကုသိုလ်တွေနဲ့နိမိနေရာနေသွားကြမယ်ဆိုရင်ကောင်းသောလာခြင်းလားမကောင်းသောလာခြင်းလားမကောင်းသောလာခြင်းအကုသိုလ်နဲ့နေတဲ့ပုဂ္ဂိုလ်ဆိုလိုတယ်နော်သိပါဗျာလွန်ခဲ့တဲ့လောဘဒီလွန်ခဲ့တဲ့ဒေါသဒီလွန်ခဲ့တဲ့မောဟဒီလွန်ခဲ့တဲ့မာမာနတို့ဖြင့် နေတဲ့ပုဂ္ဂိုလ်တို့ဒီမကောင်းသောလာခြင်းဖြစ်မကောင်းသောလာခြင်းနဲ့နေတဲ့ပုဂ္ဂိုလ်ဒီမကောင်းသောသိခြင်းနဲ့တရားတဲ့ဟုတ်ကဲ့လားသိပါဗျာအကြောင်းမကောင်းရင်အကျိုးမကောင်းဘူးလားသိပါဗျာမိမိပြုလုပ်တဲ့ကုသိုလ်ကောင်းမှုတွေဒီနေ့ဘုန်းကြီးတို့တရားဓမ္မတွေဗုဒ္ဓဘာသာသူတော်ရှင်များဒီနေ့ဘုန်းကြီးတို့ရခိုင်ပြည်မှာငြင်းချမ်းချမ်းဖြစ်နေလို့အခုတို့တရားဝါကြီးကိုဆင်နွှဲနေတာသိပါ
set de pho bya pho do a kan kaung lai da pho mon ne ba wan yin ma shi de pogo ri le tai kan kaung ja de bya gamay yi ba lo do o tia di na ya da tui lo do ri tia di shin bya do ga tia di ho bi da ga ra ma di a mya ji tia ho bi tia na yu ni ja da lu ni ja dan ni ja da min lo wan da de bya de bi ja do mi dong we de bya Wanalo miyi wede, debiyaro sima beya, teyana da, kuna yada, milenu da maya bu beya. Milen yan şadan jade de tepe inga, palo mifin dale de, endalo beya, loga jiya, çoksiya kongi de. Da jomlu kandeya, poro miyeran dora bo, kodo kongu de pilo de sura, acao acao ninyo ma, kodo go lolo yada.
Ajau menyinyo bozo ajau nyinyo lo ajau menyinyo nyinyo ne ma mala nyinyo ne bo bo ino ada meya to goji ome zara yau to gade a chalo malabi ada jire bo goji ada kone da chete jobi so yete a chalo reba o mala ma ma mi dogu a ma shi dogu ma chane ino bo chane ino le wori ya kelo ma te dogu kiri dali tu chana အဲမှာအတိတ်ပဲကြီးတဲ့ပုဂ္ဂိုလ်လည်းတရားချလို့မလွယ်တော့ဘူး။ငါ့ဘဝခေါင်းပါတွေးကြုံညာတရားချလို့မလွယ်ပြီ။ရောဂန္တရကယောဂါကြီးတွေဖြစ်နေပြီ။ဒီတရားချလို့လွယ်ပါဦးမလား။လွယ်ပါဗျာ။တတန္တရကစစ်ဖြစ်နေပြီဆိုရင်ဒီတရားချလို့လွယ်ပါဦးမလား။လွယ်ပါဗျာ။ဒုဗ္ဗေကန္တရကငါ့ဘဝခေါင်းပါပြီးနေစာရေးတောက်ရဆင်းမပြေဘူးဆိုရင် ဘယ်လိုတရားဟောတရားမနာနေတရားမထိုင်နိုင်ဘူးတရားမထုတ်နိုင်ဘူးဟုတ်ကဲ့လားတရားမလို့ဘေးကြီးများစွာဖြစ်တော့ကတရားချလို့မလွယ်ပြီသံဃာများစွာကွဲပြားချတရားချလို့မလွယ်ပြီသံဃာတို့ရဲ့အရှင်ရှင်မတည့်တော့ဘူးသံဃာတို့ဒီတပွဲနဲ့တပွဲတကိုင်းနဲ့တကိုင်းအစင်မပြေတော့ဘူးလို့ဆိုရင်တရားဓမ္မတွေကလည်းဖို့ဖဲဟိုသံဃာဘက်ကဒီသံဃာဘက်ကပေါင်းပြီးတော့ပြည်သနာတွေဖြစ် ရန်ပြအမျိုးသောဆဲဆိုးကျင်းမောင်းအပြစ်ဒီယူတရားရနိုင်ပါဦးမလားမရနိုင်ပါဗျာသံဃာတော်ဒီကွင်းပြားရင်လည်းတရားချလို့မလွယ်ဘူးတဲ့ဒါဘောပေါ့ပြီနော်ဟုတ်ပါဗျာဒါဆိုရင်တရားရနိုင်တဲ့ခက်ကျမ်းမာရမယ်နားလည်ပြီနော်ကျမ်းပါဗျာအစားစားအရာအစဉ်ပြေနေရမယ်အသက်အရွယ်လည်းရှိရမယ် တရားနဲ့ပညာလည်းရှိရမယ်တရားတရားလည်းရှိရမယ်ပညာလည်းရှိရမယ်ခိုင်းလို့ရတော့အချိန်လည်းဖြစ်ရမယ်ဟုတ်ကဲ့လားကျေပါပါဒီနေ့သံဃာတော်များရှိမှာဖះရှိမှာမှာငင်းငင်းလေးထိုင်နေတယ်ရှိမှာဒီလိုမထိုင်နိုင်တဲ့အချိန်လေးတွေရှိမှာရှိနေတယ်ဘုန်းကြီးတို့အခုငင်းငင်းလေးတရားထိုင်ပြီးဟောနေတယ် မြန်မာကြေမှာဒီလိုမထိုင်နိုင်တော့ဘူးအရှင်ရောက်လာဦးမယ်ဟုတ်ကဲ့လားကျေပါပါဗျာအခုတော့မှပဲဘုန်းကြီးတို့တရားဟောတာခါကိုပတ်တိစီးပြီးတော့တရားဟောနေရတယ်ဘုန်းကြီးမှာခါကြောညက်ထားတာရှိတယ်တရားထိုင်တဲ့ကလည်းခါပတ်ပြီးတော့တရားမှတ်ရတယ်တရားထိုင်ရတယ်အကျော်ညက်နေတယ်ရောသုံးလို့မကောင်းဖြစ်နေအဲ့ဒီမကောင်းတဲ့တွေကတောင်းအောင်တော့ပြင်းပြီးတော့ခိုင်းနေရတာပေါ့ เนาะแต่เจ้ามรุจาลีนี่บ่อยโตดการมรีบ่ผิดเลยนี่มันก้องเลยนี่เว้ยขานารูปมีดีมาจาลีนี่มันก้องลานี่มันก้องเลยนี่ต้องรู้ไม่ยะลานี่โอเคล่ะเนาะสู่ไอ้หยาบ่เด้มาบุงๆแลอุ้มเลยนี่โคโลมาทายไหนดอกกูลูทูลูทะผิดล่ะเมสิชิโลเมสิกะมันเมนดอกกู มันนี่ก็อี้มาเตยอกเชิงดูเว้ยก็ยอกล่ะชิษัยเนี่ย3เนี่ยชื่อพออีมีนตะล่ะสุดတော့หม่มๆเลิดเนี่ยโอ้တော့ตึ้งหมูดีวุเนาะอเมโอนี่บาบีลูกอะเด60จ่อบีลูกสู้ยินเอ้าน่ะ အိနာဘာကြီးရပြသွားလို့ဆုတ်ယုတ်ကုန်ပြီ။ဘုရင်တို့ကျိုတင်ပြီးတော့ဒီတရားတွေကိုမကျင့်ထားတဲ့ပုဂ္ဂိုလ်။နော်။ကျိုတင်ပြီးတော့သီလသမာဓိပညာတရားတွေကိုမကျင့်မကြမအားမထုတ်မသုံးမသက်မစင်ကျင်တတ်တဲ့ပုဂ္ဂိုလ်တွေ။အဲဒါ60ကျော်မှတရားအားထုတ်မယ်ဆိုလွယ်ပါဦးမလား။လွယ်ပါဗျာ။ဘာဖြစ်လို့လဲဆုတ်ယုတ်တဲ့အရွယ်ရောက်သွား။ ဆုံးလို့သွားပြီဘာတွေဆုံးလာတယ်လဲမိသရာတရားတွေဆုံးလာတယ်ဝိရိယတွေဆုံးလာတယ်တတိတွေဆုံးလာတယ်တတိမမြဲတော့ဘူးเนาะတောင်ပြော့မြောက်မြောက်ပြော့ပြီးတောင်အဲ့လိုဖြစ်လာတယ်။သွားပြန်တော့လည်းပဲအစင်မပြေဖြစ်လာတယ်။စားလို့လည်းစာသိမ့်မကြည်ခြင်းဖြစ်လာတယ်။အိပ်ပြန်တော့လည်းအိပ်လို့မကောင်းဘူးဖြစ်လာတယ်။ငယ်ဝေကျွန်တော်က ဘယ်ပြောကောင်းမလဲ ဘုန်းကြီးတို့ ကိုယ်ငယ်တဲ့
งานเนี่ยนอกไปลงอ่ะป่ะเตียไว้ก็เปลี่ยนละตะคาเดียนเตียเนี่ยจิ่งห้องขวัญนายเนี่ยชินนายตะจิ่งห้องยังงงอยู่ป่ะเอ้อนายไว้ชาพี่แล้วนอกเดือนนี้มาชินนายกวยเนี่ยโกนายกวยตะจิ่งห้องเจ้าเมียเนี่ยเสร็จนายเล่าหยอกหยอกแต่เนี่ยไอ้ข้อขอปอตัวละเสร็จโมลีนาโลชินเนี่ยลั้นนี่ล่ะอะกูนอกไปจ้ะတော့ไม่ย่าတော့ แต่คราวนี้ไอ้โหลอิ่มไม่ปี้ไอ้โหลไม่เปียวโมลีวานี่มาไอ้เปียวป่าตัวเออไอ้โหลไม่เปียวป่าลงน่ะเตียไม่อยู่มาตัวบ่ไม่ใช่หรอกเตียถ่ายมาเลี้ยงพี่တော့มาขานาวจี้พี่တော့อ๋อตีเม้งกูสร้างเนี่ยล่ะเว้ยกูโหลถ้าเป็ดตีเม้งเนี่ยยังตัวก็โดอเวจี้มาหมดอนีดาลนี่มา เป็นนี่ลาขอมาสุรามะสิโหชื่อมาတော့สร้างนี่ตีมิ้งอย่างดูอ่ะพ่อยินโนดกามารีโหอยู่แม้ตีมิ้งอย่างตัวชื่อมาสร้างนี่นอกก็ไล่ลาดาบ่กูเนาะเตบครับเนี่ยละเยนายิมินิสึกกันอฉิงซีได้นี่มาตีมิ้งขอยาตัวปายาเมไอ้ชิงมาตีมิ้งขอได้นี่มา พ่อยินโนดกามารีกาโกโตริจุติပြီးတော့မပြည့်စင်သာဘူးဌာနကိုယ်တော်ကောင်းမွန်အာရဇေယမရှိသီလတရားကလည်းအကျိုးတွေပဲ့ပြီးဝိပဿနာကြည့်တော့ခန္ဓာဉာဏ်ရောက်တဲ့တရားကလည်းမရှိဘူးဆိုရင်ထိုသီလနည်းမှာညောင်တာဖြစ်လာတဲ့ဩကျမစီတို့မှာငါတရားတွေမရှာခဲ့တာမှာပါပေါ့လား တရားတွေမကျင့်မကြံမအားမလို့လည်းမဘာပေါ်လည်းငါမလူစရာတန်းစာရှိပါလေကဲနဲ့မလူရဲ့မတန်းရဲ့ဖြစ်တာမဘာပေါ်လားဒါနဲ့ပဲဒီလိုအာယုံပြုစရာမရှိဒါကြောင့်ပင်တော်ခဏခဏနေဆက်တဲ့ပုဂ္ဂိုလ်ပြောတယ်လူတန်းတဲ့နေရာမှာအမှတ်ရစရာလေးခဏခဏအာယုံပြုလို့ရတဲ့ကုသိုလ်တစ်ခုလူတန်းနောက်ဆုံးဒီကံကြီးမှာ ตาธนารอยี่เดปริยัติตาธนารอยี่อะเดบาลีตะคุงอาบาลีอ่ะปิรุทาบิปฏิบัติตาธนารอยี่เดบาลีโตปั่นปูปิรุดุดันดันเดอสอุสาติอาภิอายุตุสิยาอ๋อตาธนารอยี่เดงาดุดันเนี่ยญาฐานะมาตังฆาโรอาชิเมติตะรินทุ่งหลอมุไลจาดาอนาธิเวนตะเทยี่ดุอนาธิเวนตะเทยี่ยาตุเวเจ้าจี้ลุดันปิรุดิสิทธิ์เนี่ยตุ ဒီလိုတော့တကဒုတိယဘာမှာနတ်ပြည်မှာနတ်သားတော့ဖြစ်နတ်သားဖြစ်ပြီးတာနဲ့ရှင်ရှင်မဲ့နတ်သမီးတွေနတ်သားတွေချင်ရင်ပြီးတော့ဇေဒဝံအကြောင်းရောက်လာညခါကာလဇေဒဝံအကြောင်းရောက်လာတော့ကိုရောင်ကိုဝါတောက်ပါစွာဖြင့်ဇေဒဝံအကြောင်းနဲ့တခုလင်းချိန်နေတာပဲအဲဒီရှင်မှာမြတ်စွာဘုရားကိုလာပြီးတော့ကြောက်ထားတယ်ဤဇေဒဝံအကြောင်းနဲ့ကြီးဒီဖယားမိုးရှိသောသံဃာတော်မြတ် လောကမှာအတုမရှိသောဘုရားရှင်များတရင်သုံးတော်မူလိုက်တာဝန်သာဝဲကောင်းပါပြီစွာရှင်သာရိလက်ရံဖြစ်တော်မူသောရှင်သာရိဘုရားမထေရမြတ်ကြီးကလည်းပဲတရားစစ်သောရှင်သာရိဘုရားမထေရမြတ်နေတကားဝရဟန္တာမထေရမြတ်ဒီတရင်သုံးတော်မူလိုက်တာနောက်ဆုံးမှာသူအလွန်ကြင်ညိုတဲ့ရှင်သာရိဘုရားရဲ့ဂုံထုဝိသေသနာတွေဦးရန်ကျူးပြီးတော့ပြန်တော့ချက် မိုးလင်းလာတဲ့ခါမှာရှင်အာနန္ဒကိုဖယားကမိတ်တယ်ဖြစ်သာအာနန္ဒညကိုဝံကိုယုံကိုမတော်ပါတော့တဲ့နတ်သားတရားဥဆောင်ပြီးတော့ရောက်လာတဲ့နတ်သမီးတွေချမ်းရမ်းကဖယားမိုးရဲ့တန်တော်ရောမြတ်တရင်တော်တော်မူတဲ့ဒီကြောင့်ကြီးကိုလည်းဥဒံကျူးခဲ့အထူးအပဲရှင်သာရိပုတ္တရာကိုအလွန်အလွန်ဥဒံကျူးချီကျူးထောပနာပြုပြီးတော့ပျောက်ွယ်သွားချတဲ့အာနန္ဒဘယ်နတ်သားများဖြစ်နေတယ်လဲရှင်အာနန္ဒက အရှင်အာနန္ဒကိုဖယားကမေးတော့အရှင်အာနန္ဒကပြီးတယ်ဒီအနာတဝင်းတတိကြီးဟာအရှင်အာနန္ဒကိုအလွန်ရှိတယ်အလွန်လေးစားလဲအလွန်ကြည်ညိုတယ်ဖယားရှင်ပြီးရင်အရှင်အန္တာရိပုတ္တရာကိုအလွန်ကြည်ညိုတယ်ဝိသကာတို့ကြကြံတော့အရှင်အာနန္ဒကိုအလွန်ကြည်ညိုတယ်ကိုမှကြည်ညိုမှုဆိုတာရှိတဲ့တရားဓမ္မတို့ တခါကျန်လူတွေကပြောတဲ့ကြတယ်ပုဂ္ဂိုလ်မဆွဲနဲ့ပုဂ္ဂိုလ်မခင်နဲ့ပုဂ္ဂိုလ်ဆွဲလို့နေတရားမရတာမဟုတ်ဘူးနော်
ตัวปกโกอาจารย์ขันธ์พี่ดอกุตุรีตุปาจะได้ธรรมะรู้เยโอเคล่ะครับๆปกโกเข็มมาเตยมินั่นแหละเนาะครับๆเอ้อนันทกะตุตังโกนั่นจีบ่ครับอศีนันทกะไม่ทีอัลลอฮ์อศีนันทกะไม่ทีอ่ะตัวเตยเอาไบกุณีมา 900 อันนี้ที่อปาตรงเสร็จแล้วสิมีตะละละโหเตียเวฮ้อไอ้กูนี่มางายาบาเตียมามันไม่เก่งดีตรุญ่อเล่นนี่ล่ะก็อศีนันทกะไม่ใช่อศีนันไม่ใช่ก็เลยยะหันดาแล้วผิดปราศิตวิสานะญาณเลยยะเลยซาละปัญญาปกโกแล้วผิดนี่ดีတော့ดีแต่อ๋อ ปุถุชนนี่ก็จีนอติกตุยอမျိုးนี่ก็ตั้วไปเตียฮ้อนี่เนี่ยปุถุชนนี่ปุถุชนสัญญาปกโกนี่ก็อติกก็มาตั้วลงสิงเยปิยောက်นี่มั้ยลูกไม่จั่วไปนี่เตยเนเยตองเยตองเยเหมี่ยวจ่าတော့มาไม่รู้တော့ก็ไม่ยะพญาล่ะชอบแต่แม้สอพญาตะบี้ดาโตเตยมนายะล่ะตองเยชื่อบาบิชิอานันนาขอเลยจะอานันนาบ่ตุแหละ อัจฉินันทกะเล่บาเปียขอไล่พะยะขอล่ะนันทกะเบิกขุนีมา900เตียตั้วฮ้อจิมามาเปียพะยะกูรอเนี่ยไข่ดอมมาจั่วนันทกะมาถีจั่วล่ะมีโตตะรีจ้างแล้วกระเนี่ยเบิกขุนีมาดีหาลีโกยะอโกยีจั่วล่ะตะลุลุเนี่ยบ่าว 20-30เนี่ยก้วยกว่าพี่เนี่ยโกมีตาตุติยะคั่วขวาได้ปกโกเปลี่ยนพี่ส่งยะมั้ยลุลุเอ้ดะลุสิทธิ์แท้มาผิดไปแต่ อติญูสิลองเลยภิกษุอติบาลุเอตละขิงญะตะเลนลูกสรอติจ้องเปลี่ยนเปลี่ยนไปพระยาฮ้อได้คําอศีนันทกะไม่ทีดีโอ้บวชนูสิงบวชตะคู่มามีฤทธิ์ก็ก็ดมีเนี่ยตะนี้หมองน่ะผิดแก่ยวาตุจีตะนี้หมองน่ะผิดแก่จั่นชื่อได้ภิกขุณีมา900ลูกก็โทยวาตุจีโนเนี่ยตะเงินจีเมียดิผิดแก่จ้ะ ยิสกะพุทธะ900ตะโกตะไอ้โมดะบาดะบาดิยวาทุยีกะสีเซนปี้ดอปูโซเวลุซ้องเวยาเวสะสึกไกเตตะบาตะบาจองนี้ดิโกตะวาลิโนหลุดันไปจะปารมีผิดจะไสจุโกรุปารมีผิดแก่ผู้เดกุโตปารมีดัดโจจองยวาทุยีกะแลปารมีสุตองก้องท้าดอไอ้กุณีมาอะล้องเนียรีดิกะตะเงินจิงยะมิ้มมาดิกะบาก้อเด อศีญวาทุจีตะจียวาทุจีเด้ออศีญวาทุจีตะตะเกลอเตยอู้ยะแกญญ์อะอศีโหบอญญ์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 ญ
ဒီဇာသမဏယဟန်တော်လေးတပါးနောက်ကခေါ်ပြီးတော့ပင်လယ်မိဌာနမှာထိုင်နေထိုင်ပြီးတော့ဗာပြောလေစတရားမဟုတ်သေးဘူးနမတို့တဲ့သင်တို့ကိုငါတရားဟောမယ်မှန်ရင်မှန်တယ်လို့ဖြေပါမှန်ရင်မှန်တယ်လို့ဖြေပါပြောလိုက်ကြတော့ကနမတို့လို့ပြောတယ်ဓမ္မကြီးတွေလို့တော့မပြောဘူးညမလေးတွေလို့ အဲ့ဒီစေရနာဇတ်တတိနှလုံးသားလေးကပေါ်တွင်နေတဲ့အတွက်နမတို့ငါဟောမယ်နော်မင်းတို့မှန်ရင်မှန်တယ်လို့ပြမှန်ရင်မှန်လို့ပြမျက်စိနာနာလျာကိုယ်စိတ်အာယုံ၆ပါးတို့ဒီငြင်းသလားမမြဲဘူးလားဒါကိုဟောတယ်စေကုန်နေဇာဝနေဇာဝတိအနိစ္စံပန္တိမမြဲပါဖရာလို့ပြန်ပြကြမျက်စိလည်းမမြဲနားလည်းမမြဲနှာခေါင်းချာကိုယ်စိတ်အာယုံ၆ပါးကိုဟောတဲ့အခါတစ်ခုချင်းတစ်ခုချင်းမမြဲပါဖရာ သူမမြဲသောမျက်စိနာနာလျာကိုယ်စီးတို့သည်ချမ်းသာသလားဆင်းရဲသလားလို့မေးရင်ဘယ်လိုပြန်ပြေမလဲဆင်းရဲပါတယ်ဗျာသူမမြဲဆင်းရဲတဲ့သဘောသည်ကိုယ်ပိုင်တဲ့တရားလားမပိုင်တဲ့တရားလားမေးရင်မပိုင်တဲ့တရားလို့ပြန်ပြေကြတယ်မမြဲဆင်းရဲအစိုးမရတဲ့သဘောဒီမိမိအေတံမမအီသောအီသောမေအတာဒီဒီတိုင်းရှိရမယ်ခိုင်မဲပါစေဘာတစ်ခုမှမဖောက်ပြန်ပါစေနဲ့မဟုတ်မနာမသိပါစေတားလို့ရပါမလားရပါ
Tamilu meyada duda anada tabolu. Titiyari holayo. Şesuyen. Anengelo deyari holaydane akumbeku nima. Leya koza kubadu di. Toda bantica. Meyada gori miyada o. Ta anaga amçeni. Takara amçeni bigo. Ariya amçe bida jodin bido. Yahan darong bide devu. Ayyido. Nautani sehokai ne payaka takaraka. Nautani sehokai anaka. Leye miyote anima beku nima ngaya lo. Yahan dama di pshetate bya. Ayyirago payaka chongi khanbido. Ba khema de. Poko khema teya me. Teya ko me tete. Mimiye loni bido adekwa dika parami pshepe chiye zet. ကိုယ်တော်စေကံနဲ့အတူတူကမောင်နဲ့အမနာမညာတာနဲ့အမင်းကြီးနဲ့အကုန်မိသားစုလို့သာသနာကျိုးကိုအမြဲတမ်းလို့စိတ်တွေကိုများပြည့်စုံလာတဲ့ပုဂ္ဂိုလ်တို့ဒီတကယ်ကိုပြန်လည်ပြီးစုံစည်းတဲ့ကနောက်ဆုံးတရားတို့နေရာမြေရတဲ့ခါကာလမှာထိုပုဂ္ဂိုလ်တွေတရားဟောပေါ်ညွှန်မြတ်တာဆုံးမကိုနားထောင်မှတ်သားပြီးတော့ဒုက္ခသစ္စာပိုင်းခြားသည့်သမုဒိယသစ္စာပဲမေကသစ္စာပွားများလို့ဏိရောဓသစ္စာဆက်ကအရဟတမေည
အကြောင်းကောင်းတယ်လို့အကျိုးကောင်းတာဟုတ်ကဲ့လားအကြောင်းမကောင်းရင်အကျိုးမကောင်းဘူးဒါကြောင့်ဒီနေ့တရားတော်မြတ်တို့ကို나유မှတ်သားလက်ရှိကြဘုံတော်ဒကာရမတို့တန်တန်ထဲမှာမိမိတို့ရရှိထားသောဘဝကလေးကိုကိုယ်တို့အာယုံတို့ဖြင့်တွေးကြည့်ပါကိုယ်တို့ဖြစ်မဲ့အာယုံတွေများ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 ထည့်ပြီးဟုတ်ကဲ့လားတန်ဃာတော်မြတ်ကိုကြောင်းရင်ခံပြီးတော့ကိုယ်တို့ဖြစ်အောင်လို့ဒါနသီလကိုရှိခံပြီးဝိပဿနာကိုယ်တို့ဒီခန္ဓာ၅ပါးယုံနဲ့ဓမ္မသင်္ခါရတရားတို့ဒီစက္ကန့်နဲ့စက္ကန့်နဲ့ဖြစ်ပြီးပြည့်နေတဲ့သဘောလက္ခဏာကိုမြင်အောင်ကြည့်အခုခန္ဓာကိုယ်ကြည့်တရားထိုင်လာတာတဏှာကြီးပြည့်သွားပြီတရားနာလာတာတဏှာကြီးထဲမှာသတိထားကြည့်တော့ခန္ဓာကိုယ်မဖောက်ပြန်နေဘူးလားဖောက်ပြန်ပါရဲ့ခန္ဓာကတစ်မျိုးပြဒီနာကတစ်မျိုးပြထိုင်လို့အဆင်မပြေဟိုဘက်ကိုရှေ့ရဒီဘက်ကိုပြောင်းရဒါမြဲလို့လားမမြဲလို့လားမမြဲလို့ပါဗျာဘသူကပြတာခန္ဓာကပြတာကိုဉာဏ်ကလေးနဲ့ကြည့်ရတယ်ဝိပဿနာဆိုတာကခန္ဓာကပြနေတယ်အေးအနေစာခယတိနာဒုက္ခပယတိနာအနတ္တအတ္တရကခြေနာခန္ဓာကိုယ်ကြီးကခယတိနာကုန်ခံပြစီမိနေခြင်းကြောင့်အနေစာမမြဲဘူးပယတိနာကိုယ်တိုင်ချောက်ပါသောယောဂဝေဒနာတို့ဖြင့်နေစခန္ဓာခြင်းကြောင့်ဒုက္ခဆင်းရဲ၏အာတရကဒေနာနိတ္တရာပါတဘောရဲ့မှာကံကြပြเสียမရှိသောကြောင့်အနတ္တသဘောခန္ဓာကမမြဲဘူးဒီမှာကြည့်နေခန္ဓာကမြဲလို့ထင်ခဲ့တာဘယ်မှာမြဲတဲ့နေရာပြဆန်းဒီမှာပြဒီမှာပြငါပြဆန်းမအောင်လို့ခန္ဓာကပြောနေတယ်နေကကိုယ်ချမ်းသာတယ်ထင်ခဲ့တယ်ကြည့်ဘယ်မှာလဲချမ်းသာတာတကောလုံးသဘင်ဆန်းကြောင်းကရှည်တယ်လေတဲ့ကိုကြီးတကောလုံးညာနဲ့ထောက်ပြီးကြည်တိုင်းကြည်တိုင်းမှာချမ်းသာတယ်ဆိုတာရှားလို့မရဘူးဘာတခုရမှာမိမိဖြစ်ခြင်းတလို့မဖြစ်ပေးဘူးသူဖြစ်ခြင်းတလို့ဖြစ်ပြီးပြစ်ခြင်းတလို့ပြစ်နေတဲ့ခန္ဓာကြီးပါလားလို့ဉာဏ်ထဲမှာရှင်းရှင်းလင်းလင်းကွင်းကွင်းပွက်ပွက်သဘောပေါက်ရင်ဝိပဿနာဉာဏ်ဖြစ်သွားပြီတို့ဝိပဿနာဉာဏ်ကမဉဏ်ဖုံဉာဏ်ကိုကျေစုပြီးသွားတတ်တယ်သဘောပေါက်ပြီနော်ဒါကြောင့်ဝိပဿနာဉာဏ်လေးတွေပေါ်လွင်အောင်ခန္ဓာအစဉ်ဉာဏ်ချင်းပြီးသုံးသပ်နိုင်ကြပါစေစင်ကြင်နိုင်ကြပါသည်ပွားများအားထုတ်နိုင်ကြပါသည်လို့မေတ္တာပို့ပြီးတော့ကဲလဲဥရှိဒါနာတရံတို့တတ္တယံသိနာရခံတို့သဗ္ဗတာဘာဝနာမိရတဝံတို့ဒဒံတို့ဘဝသာကရံဘဝံတို့သန္တရဘောရခွေးမှာဘုရားရှင်သာသနာမှာဆုံတွဲလို့ဤကဲတို့အမတ္တဒါနာဓမ္မဒါနာတေမဓမ္မပူဇာတရားအလိုဝဲစင်ရွယ်ကြညောင်းတရားဓမ္မအပေါင်းတို့ဓမ္မေတေတရားဓမ္မပုံသူတော်အကောင်းတို့သည်တတ္တယကံကံအကျိုးမြတ်သောယုံကြည်တရားတရားကိုသည်ဖြင့်ဒါနမိလုဇာကပါရမီမြောက်တဲ့မြတ်ဒါနတွေကိုတဒံတို့ပုပ္ပမုံသာပရဇေနသုံးနံဖြာ၍ပရိယတိသာသနာပฏิပါတိသာသနာပရိဝိဒသာသနာတိဟုသောသာသနာသုံးရပ်ကိုပူဇော်နိုင်ကြပါစေဦးသည်လီလာဒါနမသည်ရှိသူရှိနေရဲ့ငါးပါးပြင်ဇလီအဋ္ဌငိနဝင်ငိဟုဆယ်လီတော်ပြုကိုခြင်းလို့ဆိုသောတိလာမြတ်တို့ကိုလည်းပဲ
ลาวาดานิญญะกะติโลกะลาดุนะระกันโตก้องตัวมาตวยซ้องจ้องแหน่จะบาสิกุนติภาวนาเปรดาดานะติลามะติฉิโตชีนะเยตัมมะทาภาวนาวิปัตตนาภาวนาติโตภาวนานะปะโตภิญชวนลำมวยลิยอเปียวจิเปียวเนญะกุนติวันโตผิดจะบาสิกุนติติภาวะตากะรังกามรูปะอรูปะกุบวะเปนะยิปิญญะจีโกแลเวเตดันโตเมกะชิดเวติมโบลิภิญ มัลวยมัตตกันตุยาอองกองสวามัตตุยกุกันนัญจะวาสิกงติสาธุสาธุเตกุโตเตยะติยินเวไปปิตะโลกะลงโกเมตตากัมมะทันสีชันจะเมอะเทยะมาอะเทยะมายาตะระวายาตะระวาสังฆาโกสิกเนจะวาสิ ยินดาเยจันโพธิเพียงเพียงจังจะบาสิยินดาณโลโพธิโตอัญญงจะบาสิโสมิตรสวนโสมิตรสวนสวาลวนเพียงจังจะบาสิโสมิตรสวนสวาลวนเพียงจังจะบาสิตาตาตา